ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဗျာ။ယနေ့ည1386ခုနှစ်တကူလပြည့်ကျော်တရက်2024ခုနှစ်ဧပြီလ24ရက်ဗုဒ္ဓဟူးနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဦးမြင့်လှိုင်ဒေါခင်တန့်အစဉ်မိသားစုဦးဝင်းမြင့်ဒေါ်ကျင်မြိုင်သားသမီးပြည့်တစုဒေါခင်မြတ်စွေမွေးနေ့အလူပြည့်ဦးစိုးပိုင်ဒေါခင်မြတ်စွေသမီးမတ်ရွှေရီစွန်းမြတ်တာခန့်ပိုင်စိုးမိသားစုဦးအောင်တန်းကြီးဒေါက်တာဒေါ်ခင်ခင်ဝင်းမိသားစုမိဘနှစ်ပါးအားယေရှုမူထား၍ဒေါ်နန်းကိန်းခံဤ59နှစ်ပြည့်မွေးနေ့အလှူဖခင်ကြီးဦးအေးမိခင်ကြီးဒေါ်အမအားယေရှု၏သားသမီးမြေတစုကိုရဲထွန်းဟန်ဒေါက်တာပြုံးဝေစိုးအက်စပလာရိုင်ယန်မိသားစုအောင်ရဲထွန်းလက်ရင်ဝင်ကယ်ရိုလိုင်းထွန်းအဲလွန်ထွန်းမိသားစုဦးလာဟန်ဒေါ်ခင်မီမိသားစုနဖမိဘများယေဆု၏ဥတင်ဝင်းဒေါ်နီယာမူထား၍ဒေါ်နီနီဝင်းမိသားစုဥသိန်းအောင်ဒေါ်မော်လီခင်သားသမီးမြေတစုဒေါ်တီတာဆန်းသားကောင်းမွန်သားကောင်းထက်သားကောင်းမြတ်သားမိသားစုဥဆိုးမြေဒေါ်အေးသားသမီးမြေတစုကွယ်လွန်သူဥညာလင်းအားယေဆု၏ဒေါ်ယူယူလွင်မိသားစုမိဘများအောင်မူထား၍မတ်တီတာထေမိသားစုကွယ်လွန်သူဒေါက်တာဥခင်မောင်မြေဒေါက်တာဒေါခင်မကြီးအားယေဇူးရေကွယ်လွန်သူသူရဦးထွန်းတင်နဲ့ဇနီးဒေါ်မြင့်မြင့်သိန်းအားယေဇူးရေသားဦးစော်မြင့်ထွန်းဇနီးဒေါခင်မီတက်တမီမဝင့်မြတ်သိန်းကြီးမိသားစုဦးတောင်းမြင့်ဒေါ်မိဖြူသိန်းတမီဒေါက်တာမိရင်မင်းအေးမိသားစုဖခင်ဦးလှမင်းမိခင်ဒေါ်နန်းနိုင်မော်အားမှုထား၍ဒေါ်သစင်ဦးကွယ်လွန်သူဖခင်ဦးဝင်ဦးအားယေဇူးရေဒေါ်တင်ညော့သားသမီးမြေတစုမနွေနီလိုက်မိသားစုဒေါက်တာကျော်လင်းထွန်းမိသားစုမယူကျော်မငိမ့်အေးမော်မိသားစုဖခင်ကြီးဥဖိုးကျော်မြစ်ကိုယေဆု၍မိခင်မာလေးမြန်မာစာနှင့်တမီဖြူမြစ်မှာဖွားတစ်တို့ဤမွေးနေ့လူဖိုးဖိုးဥကျော်မြစ်အားယေဆု၍မြေမဇာယုမဇင်မျက်ရှိတို့ဤအလူနှစ်ဖက်သောဖိုးဘွားနှင့်ဖခင်ဥယံဝင်မိခင်တော်စံကြည်တို့အားယေဆု၍တမီမိမိချင်းမိသားစုဥထွန်းတော်ဝေဒေါ်တန်တန်ထေ42နှစ်ပြည့်မွေးနေ့ကုသိုလ်ဖြင့်တမီမဆူရီဖြိုးမိသားစုဥလုံးဝေဒေါ်အေးမြက်တမီမညွညိုဝင်းမိသားစုကွယ်လွန်သူမိဘဆွေမြသားချင်းတို့အားယေဇူး၍ဒေါက်တာသင်ငယ်မြက်အလူမတ်တီတာမတ်တီရီမအီတတ်တို့မှစူပေါင်းရှင်ကျင်းမပလောက်အပ်သောအွန်လိုင်းဓမ္မသမင်နှင့်ဆက်လျင်၍ကျေးတော်ရှင်ပမောက်ခချုပ်ဆရာတော်ဘုရားကြီးမှတရားဒေသနာတော်များဟောကြားချိမင်ပေးသနာတော်မူပါယံဖျားတွေတော်ခြေတော်သောဥခ၍ယူသည်စွာရှောက်ထားအပ်ပါသည်ဗျာ1386ခုနှစ်တကူလာပြီကျော်တရက်2024ခုနှစ်ဧပြီလ24ရက်ပုရုနေ့၌အွန်လိုင်းမှဟောကြားတော်ပါလို့ချဗုဒ္ဓဝိပဿနာတရားတော်မြတ်စွာဘုရားကဝိပဿနာတရားကိုဟောကြားခဲ့တဲ့ဥဒ္ဒေတည်းတော်တော်များများရှိရှေအနန္ဒအတွက်ဟောတဲ့ဝိပဿနာအနန္ဒဝိပဿနာဘာဟိယဒရုစီရိယကိုဟုတ်ကဲ့ဝိပဿနာတရားရှိရှင်ဘုံနာကိုဟောတယ်ဝိပဿနာတရားလည်းရှိတယ်အဲ့တော့ဝိပဿနာတရားတွေကတော့သဘောအားဖြင့်တော့တူကြပါတယ်အဲ့တော့ဝိပဿနာတရားအထုပ်ပြီးဆိုတာဘာတွေကိုရှုရပါလဲဆိုတာကိုအရင်လေ့လာရမှာဖြစ်တယ်ဩတမထာကျင့်တယ်လို့အာယုတခုတည်းပေါ်မှာစိတ်ဆိုင်တာမှမဟုတ်ပဲနဲ့ပါရီကိုဘယ်လိုရှုရမလဲဆိုတာသိရမှာဖြစ်တယ်အထူးသဖြင့်ဝိပဿနာရှုရဲဆိုရင်ဝိပဿနာရှုလို့မရအောင်ပါရီကပါရွေးနေတယ်လဲဆိုရင်တတဝဆိုတဲ့မတင်ညာမာရွေးနေတတဝဆိုတဲ့မတင်ညာအရင်ဖြောက်ဖို့ကြိုးစားရမှာဖြစ်တယ်အဲ့
တော့ဝိပဿနာဆိုတာဉာဏ်စင်နဲ့ပြောမယ်ဆိုလို့ရှိရင်ဝိသုဒ္ဓိကနေစဝိပဿနာရှုတော့မယ်ဆိုရင်ရှေးပိုင်းဝိသုဒ္ဓိကနှစ်ခုသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိအဲ့ဒီအားနှစ်ခုဟာအတိတ်ကနေမဆိုင်သေးဘူးနော်ကာယကဝစီကစင်ကြအောင်လို့အသီလဝိသုဒ္ဓိအတိညာမဟုတ်သေးဘူးစိတ်စင်ကြအောင်လို့တာကစိတ်တဝိသုဒ္ဓိအဲ့ဒါကသမာဓိနဲ့ဆိုင်တယ်နိဝရဏဆိုတဲ့ပညာကိုအာပျော်သွားစေတတ်တဲ့လောဘဒေါသတိဏ္ဍမိတ်တဥဒိစ္စကောကုသဝိသိကိစ္စဆိုတဲ့နိဝရဏတရားတွေအနေကင်းစင်သွားလို့ရှိရင်စိတ်တည်ငြိမ်မှုရစိတ်တဝိသုဒ္ဓိဆိုဖြစ်တာသို့သောပညာဖြစ်ပြီလားဆိုမဖြစ်သေးဘူးပညာမဖြစ်သေးဘူးတော့ဝိပဿနာဆိုတာပညာဖြစ်အောင်လုပ်ပါပညာအစင်မရောက်ခင်သီလကိုစင်ကြအောင်လုပ်ပါဘာဖြစ်လို့သီလကိုစင်ကြအောင်လုပ်ရတယ်လဲလို့ဆိုရင်တရားအထုတဲ့ကံမှာသီလမစင်ကြလို့ရှိရင်ကိုယ်လုခဲ့တဲ့အမှားအယွင်းနေကလာပြီးတော့ဒုက္ခပေးတတ်တယ်စိတ်တဲ့ဘာလားအောရှတိဖြစ်တယ်နော်ကိုမဟုတ်တဲ့အလုပ်လုပ်တာလို့ရှိရင်စိတ်တည်ငြိမ်မှုကိုပြပြစေတတ်တယ်အဲ့ဒါရအဲ့ဒါကြောင့်မဟုတ်ကိုယ်ကိုအပြည့်ကင်းမှုတွေသီလကိုစင်ကြအောင်ရင်လို့။နောက်စိတ်စင်ကြမှုကြတော့ဒီအတော်အသင့်သမာဓိတွေရပါပြီဆိုတဲ့အခါမှာအတိညာကပို့ပြီးတော့ဖြစ်တယ်။ဒါကြောင့်မလို့အတိညာအတွက်တောင်းကိုဖြစ်ဖို့စိတ်တည်ငြိမ်အောင်လေလုပ်ရမှာ။တို့တော့အဲ့ဒါအဓိကလာလို့ဆိုအဓိကကတော့ဝိပဿနာကိုတိုက်ရိုက်သွားလို့လည်းရတယ်တိုက်ရိုက်သွားလို့ရတယ်ဆိုတော့သမာဓိကိုခွဲပြီးတော့ပြောမယ်ဆိုလို့ရှိရင်ခဏိကသမာဓိဥပ္ပစာရသမာဓိအပ္ပဒသမာဓိတို့သုံးမျိုးရှိအဲ့ဒါမဲ့ပြောလေပြောတာရှိတဲ့သမာဓိကတော့ဥပ္ပစာရသမာဓိနဲ့အပ္ပနာသမာဓိဒီတကူပဲပြောတာခဏိကသမာဓိကအပြောနဲ့ဝိပဿနာတရားအထုတ်ပြီးဆိုရင်ခဏိကသမာဓိနဲ့သွားလို့ရတယ်လို့ပြောတာနော်ခဏိကသမာဓိနဲ့သွားလို့ရတယ်ဥပ္ပစာရသမာဓိတရားအပ္ပထုတ်ပဲအပ္ပနာသမာဓိဆိုတဲ့စံတရားအပ္ပထုပဲနဲ့ခဏိကသမာဓိလေးနဲ့သွားခဏိကသမာဓိဆိုတာဖြစ်ခိုင်လေးပါဖြစ်လာတဲ့သမာဓိကိုပြောတယ်နော်အခိုင်အတန့်လေးဖြစ်တဲ့သမာဓိအဲ့ဒီသမာဓိခဏိကခဏယုတ်တာခဏယုတ်တော့သမာဓိခဏိကသမာဓိခဏိကစိတ်တေကတာပတ္တခဏိကဆိုတာခိုင်တန်လေးမှာပေါ်ပေါ်လာတဲ့သမာဓိကိုပြောတာအဲဒီသမာဓိနဲ့သွားလို့ရတယ်ဒါကြောင့်မို့ဝိပဿနာအရာနိကဝိပဿနာကိုတိုက်ရိုက်သွားတယ်ဆိုတဲ့စနစ်ဒုဒ္ဒတချို့ကမကင်းရှိပါမှာမြတ်စွာဘုရားကသမ္မာသမာဓိဆိုတဲ့ဘက်ကနဲ့ပြောလို့ရှိရင်ပါဠိတော်အလုံးမှာသမ္မာသမာဓိလို့ပြောတာဟာဘာကိုပြောတာတုန်းဆိုရင်စံလေးပါကိုပြောတာဖြစ်နေတယ်။နော်အဲ့တော့အပ္ပနာသမာဓိကြီးပဲဖွင့်တာ။သမ္မာသမာဓိဆိုတဲ့ဘက်ကဖြစ်ပေါ်ရကစံလေးပါရမှာ။အဲ့ဒါကိုအသေးကိုင်းတာပြီးတော့
စမရပဲနဲ့ဝိပဿနာအထုတ်လို့မရဘူးလို့ဆိုတဲ့ပုံကိုယ်တွေလည်းရှိတယ်ဆိုတဲ့ပုံကိုယ်တွေစမရပဲနဲ့အပ္ပနသဝရိမရပဲနဲ့အထုတ်လို့မရဘူးပြီးတော့မြတ်စွာဘုရားဟောတာတဲ့စကားတစ်ခုရှိတယ်သမဟိတောဘိက္ခဝေယထာဘုဒ္ဓံသာနာတိဆိုတဲ့စကားရှိသမတိရှိမှယထာဘုဒ္ဓသိတယ်လို့အဲ့မှာတတိထဝရတော့သမတိဆိုတဲ့နာမည်ကတော့တူတယ်ဟုတ်တယ်သို့တော့သမထသမတိနဲ့ဝိပဿနာသမတိကအာယုညင်မတူအာယုညင်မတူဘူးဆိုတာတတိထဖို့လို့လည်းပေါ့သမထသဝတိရဲ့အာယုကပြတော့အဖြစ်ပြညတ်တွေဖြစ်တယ်ဝိပဿနာသဘာတိရဲ့အာယုကပရမတ်ဖြစ်တယ်အဲ့ဒါလေးกว่าတယ်နော်အဲ့ဒါกว่าတယ်ပြညတ်ကိုအာယုပြုပြီးတော့ဖြစ်တဲ့သမာတိပရမတ်ကိုအာယုပြုပြီးတော့ဖြစ်တဲ့သမာဓိတို့ဒီလိုခွဲမဲ့ဆိုလို့ရှိရင်ဝိပဿနာသမာဓိနဲ့သမထသမာဓိမတူဘူးလို့ပြောလို့ရအဲရှုတော့ငါပြောရင်သို့တော့မြတ်စွာဘုရားကမဂ္ဂင်၈ပါးရဲ့ကသမာသမာဓိကိုအတိပဲဖွင့်ပြတဲ့အခါမှာ24ပါးနဲ့သာဖွင့်ပြကဏိကသမารိအကြောင်းတစုံတစမမဟောခဲ့ဘူး။ဘာဖြစ်လို့လို့ဆိုတော့ယသဗျာသာသနာတော်မှာရှိပိုင်ကပုဂ္ဂိုလ်တွေကနော်ကာယကဝစီကမနောကလည်းစင်ကြရတယ်စိတ်ဓာတ်လည်းရင့်ကြရတယ်။ဒါကြောင့်မို့လို့အသိဉာဏ်ထပြကြတဲ့ပုဂ္ဂိုလ်တွေအများတယ်ဤချင်းရှိတဲ့ပုဂ္ဂိုလ်တွေအများတယ်အဲ့တော့အမြင့်ဆုံးဖြစ်တဲ့သံဃာ့ဘုရားဖွင့်ပြပြီးတော့ဖြစ်နိုင်ကြီးရှိတာကိုအကုန်မပြောတဲ့သဘောပဲတကြွားကြတော့ဖြစ်နိုင်ကြီးရှိတာလှုပ်လို့ဖြစ်တာဆိုတာရှိတယ်လေလှုပ်လို့ဖြစ်တာနောက်ပိုင်းရောက်တဲ့အခါကျတော့မှရသရကသံဃာ့အမထုပဲနဲ့ဝိပဿနာတရားအထုတ်ပြီးတော့အပေါ်ရသွားတဲ့ပုဂ္ဂိုလ်တွေရှိတာပေါ့စအထုတ်မှဝိပဿနာတက်လို့ရတာမဟုတ်ဘူးဝိပဿနာတရားသက်သက်အထုတ်ပြီးတော့စံမရပဲလေဖြစ်တယ်ဆိုတာသူတိမသုတ်တန်ရောက်တဲ့အခါကျတော့ရှင်းသွားနောက်ပိုင်းရောက်တဲ့အခါကျတော့အဲ့ဒါလို့ရှင်းသွားသူတိမသုတ်တန်ကျတော့ပညာဝိမုတ်တာလို့ခေါ်တယ်ပညာကိုဥစားပေးပြီးတော့လှုပ်တဲ့ကျင့်စဉ်တစ်ခုကိုပြောတယ်အဲ့ဒါကြောင့်မို့အမတ်သဘာတိကို24ပါးပဲ24ပါးနဲ့ဖွင့်တာဟာ24ပါးဖွင့်တာအမြင့်ဆုံးအစင်အကောင်းဆုံးအစင်ကိုပေါ်ပြတာဖြစ်တယ်ဝိပဿနာတရားစမရပဲနဲ့ဝိပဿနာတရားအထုတ်လို့မရဘူးလို့ပြောလို့တာမဟုတ်ဘူးပေါ့။နော်အတိတ်ပဲအလို့ရှိတယ်။စမရပဲနဲ့လေဝိပဿနာတရားအထုတ်လို့ရတယ်။တချို့မှာမြတ်စွာဘုရားဟောရင်လမ်းစုံပတ်နိုင်တည်ဟောတာ။လမ်းစုံပတ်နိုင်တည်။ဘယ်တရားကိုကြည့်မလို့ဆိုလို့ရှိရင်အဲ့တတိယရဏသုံးကိုခေါ်တဲ့အခါမှာဒီကုန်ရောက်တဲ့အခါမြတ်စွာဘုရားကဒီတတိယရဏကျင့်စဉ်အတိုင်းအနည်းဆုံး9လောက်ကျင့်ကျင့်ကြည့်9လောက်ကျင့်ကြည့်လို့ရှိရင်အနည်းဆုံး9လောက်ကျင့်ရင်ဉာဏ်ဓာတ်ဖြစ်နိုင်မဖြစ်ဘူးဆိုရင်တော့အတာကဆင်းဖြစ်နိုင်တယ်။အမြင်ကိုပဲပြောတာ။သောတာပန်ဖြစ်မဲ့အရဟံဖြစ်မဲ့မပြောဖြစ်တာ။နော်။တတိယဉာဏ်ကျင့်စဉ်
င်ကျင်လို့ရှိရင်ယန္တာဖြစ်နိုင်တယ်ယန္တာမဖြစ်ရင်တော့အနေဆုံးအနာဂတ်ဖြစ်မယ်အဲ့လိုပြောတာသတိပဋ္ဌာန်ပါအဲ့တော့သတိပဋ္ဌာန်သတိပဋ္ဌာန်တော့တတ်ပါဒီကျင်စဉ်ကယန္တာထိဖြစ်စေနိုင်တဲ့ကျင်စဉ်လို့ဆိုလို့တယ်ယန္တာအဖြစ်မရောက်ဘူးဆိုတော့နာကလောက်တော့ဖြစ်နိုင်မယ်လို့ပြောတာအဲ့ဒါကိုအယူဆမှပြီးတော့တတိပဒံကျင့်စဉ်ကသောတာပန်ဖြစ်ပြီးမှကျင့်ရမယ်လို့ပမပိပါသာဝတိရေထုတ်တာရှိတယ်တတိတာဘုဘတတိပဒံကျင့်စဉ်ကပုထုဇဉ်နေကျင့်လို့မရဘူးတော်တော်ဗန်ဖြစ်ပြီးမှတတိဝရံကျင့်စဉ်ကျင့်ရပဲဆိုပြီးတော့တတိပဋ္ဌတရားတော်ဟာဒိဋ္ဌိသတ္တရားမဟုတ်ဘူးတဏ္ဍတ္တရားဖြစ်တယ်ဆိုပြီးသာဝတိပါရရေးထုတ်တာရှိတယ်ပေါ့အဲ့ဒါဘာဖြစ်တာတော့ဆိုအတွေ့ခုံလွဲသွားတယ်နော်အတွေ့ခုံလွဲပါတယ်မြတ်စွာဘုရားမိညာလူတွေအိမ်ဘဲကရှင်းရှင်းလေးပဲဒီတိပ္ပံကျင့်လို့ရှိရင်ယန္တာတိဖြစ်နိုင်တယ်။ယန္တာဖြစ်နိုင်တယ်။မဖြစ်တော့နဲ့ဆုံးတော့အနာကဖြစ်မဲ့ပြောတာ။နော်နဲ့ဆုံးအနာကဖြစ်မဲ့ဆိုတာအနာကဖြစ်ဖို့ကျင့်ခိုင်တာမဟုတ်ဘူး။တိရထင်ရှားတဲ့သုတ္တန်နဲ့လည်းရှိတယ်။တတိပ္ပံဟာလူတိုင်းကျင့်ရမယ်ဆိုတာကိုမြတ်စွာဘုရားဟောတာတဲ့သုတ္တန်နဲ့ရှိသေးတယ်ပို့ထင်ရှားတာ။အဲ့တော့အတွေ့ခေါ်လဲလွယ်မှတ်တတ်တယ်အဲ့ဒါကြောင့်မလို့မကင်ဒီသမတိကိုသမတဘာတိကိုဖွင့်တဲ့အခါမှာ24ပါးလို့ဖွင့်ပြတာအမြင့်ဆုံးကိုပြောတယ်အဲ့တော့သမယယေဝိပဿနာအမထုရဘူးလို့အဲ့ဒါကိုကြည့်ပြီးတော့ပြောလို့မရဘူးလို့ဆိုနိုင်တယ်သမတမဏိဖြစ်ဖို့ဖြစ်ပြီးမှဝိပဿနာတရားအထုံးမဲ့ဆိုရင်သမယပဲနဲ့ဝိပဿနာတရားမထုံးဘူးလို့အထုံးလို့မရဘူးလို့ပြောစရာဖြစ်နေအဲ့တော့မြတ်စွာဘုရားအဲ့လိုဆိုလို့ရမဟုတ်ဘူးဆိုတာတခြားသုတ်တဲ့နေနဲ့အရှင်ကြီးသိတာလားသိတာလားနော်အဲ့ဒါကြောင့်မို့စပိယူစာဆိုတာမတမအရေးကြီးတယ်ဒီစာကိုနားထောင်တာတော့ပါပဲအတွေ့အလွဲ့တတ်သေးတယ်တတိထားဖို့ပေါ့အဲ့တော့ဟုတ်ပြီဝိပဿနာတရားအထုံးတော့မယ်ဆိုလို့ရှိရင်စာရပါလို့အောင်ရှုံနံကွယ်ကွယ်ပြပြသိဖို့လိုတယ်ရှုံနံကွယ်ကွယ်ပြပြမသိဘူးဆိုလို့ရှိရင်ဝိပဿနာတရားအထုံးဖို့ခက်တယ်ပထမနာမရူပပရိစေရာညာလို့ခေါ်တယ်ခွဲချာစိတ်ပြကြည့်လိုက်တဲ့အခါတာကယုတ်တာကနံတာကနံတာကယုတ်လို့ကွယ်ကွယ်ပြပြသိသွားတဲ့ညာကိုနာမရူပပရိစေရာညာသုံးမဟုတ်ကိုယ်ဘဝကိုယ်ခန္ဓာကိုကြည့်ပြီးတော့ယုတ်နဲ့နံနှမျိုးသာရှိတယ်နော်ငါဆိုတာမရှိဘူးငါဟာဆိုတာမရှိဘူးလို့သိတဲ့ညာကိုနာမရူပပရိစေရာညာအဲ့လိုမဟုတ်လို့ရှိရင်ဝိပဿနာရှုဖို့ခက်သွားလိမ့်မယ်။ဒါဖို့ဝိပဿနာရဲ့အစကနမရူပပရိစေရညာစာ။ဒါတော့ဝိပဿနာနမရူပပရိစေရညာကိုဝိပဿနာညာလို့မခေါ်ဘူး။မခေါ်သေးဘူး။ဘာဖြစ်လို့လဲဆိုဝိပဿနာကသမတနာညာစာ။အနိစ္စဒုက္ခအနတ္တလက္ခဏာ၃မြို့နဲ့ရှုနိုင်မှဝိပဿနာဖြစ်တာ哦ဒါကြောင့်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာနဲ့ရှုတာမဟုတ်ဘူးရှုနံ၃မြို့သာရှိတယ်လို့သိတဲ့ညာဟာဝိပဿနာညာအစစ်မဟုတ်သေးဘူးဝိပဿနာညာရဲ့ဖောင်ဒေးရှင်းပေါ့နော်ဝိပဿနာညာတော်ဖို့အတွက်အခြေခံတဲ့ညာလို့တော့ပြောလို့ရဝိပဿနာညာအဲ့တော့ရ
ယုံနဲ့နာကိုသိရမယ်ထိုယုံနဲ့ရဲ့အကြောင်းတရားကိုသိရမယ်ယုံနဲ့ကိုကိုယ်ကိုယ်ပြပြသိတာကနမရူပပရိစေရညာယုံနဲ့ရဲ့အကြောင်းတရားကိုသိတာကပစ္စယပရိက္ခာညာအဲ့ဒီညာနှစ်ခုသည်ဝိပဿနာရဲ့အခြေခံညာများဖြစ်တယ်အဲ့ဒီညာနှစ်ခုရှိအောင်ရှိဥစွာအထောက်ကြလေလာရမယ်သိယူရမယ်လေလာခြင်းသိယူခြင်းဖြစ်နေသိနိုင်နော်လေလာသိယူပြီးတော့ကိုယ်ခန္ဓာကိုလက်တွေ့တက်တွေ့ကြည့်ရမှာပထမတော့သိယူရမှာဖြစ်တယ်မသိမဲ့နဲ့ဘယ်သူမှမသိဘူးပထမသိယူရမယ်သိမိတဲ့အခါမတားပြီးတော့စဉ်းစားဆင်ញင်ရမယ်။ယုံနာသာရှိတယ်ဆိုတာဟုတ်သလား။ငါမရှိဘူးဆိုတာသိကြလား။ကိုယ့်ကိုယ်တခြားယုံနာနေရောရှိသေးသလားဆိုတာကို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 ဆင်ញင်သုံးသက်ချင်။ဆင်ញင်သုံးသက်တယ်ဆိုတာတခြားမဟုတ်ဘူး။လူတွေကမှန်ကြည့်ပြီးတော့ကိုယ့်ကိုယ်ပြညာတာပန်ကြည့်ပြီးတော့ကိုယ့်ရုပ်ကိုပြင်တယ်လို့ပဲကိုယ်တဏ္ဍမှာရှိတဲ့အားတွေကိုအသိဉာဏ်နဲ့သိအောင်လုပ်တာပဲเนาะသိလို့လုပ်လို့ရတာပဲလေအဲ့ဒီယုတ်နမတဘာတရားမရှိဘူးလို့သိအောင်လုပ်တာသိလာတဲ့ညာကိုနမရူပပရိစေရအဲ့နမရူပပရိစေရညာရလာလို့ရှိရင်တက္ကရာဒိဋ္ဌိဆိုတာလုံးဝပဲ့သေးတာမဟုတ်ပြီမဲ့တက္ကရာဒိဋ္ဌိကိုတည်အမြင့်မှားမှုကိုဖယ်ရှားလို့ရပါပြီ။ရှုံနာသာသိတာနဲ့တပြိုင်တည်းတက္ကရာဒိဋ္ဌိဆိုရဲမားတဲ့အမြင့်တစ်ခုကိုဖယ်ရှားလို့ရသွားပြီ။ဟုတ်တယ်မို့နဗရူပဝဝဋ္ဌနေနတက္ကရာဒိဋ္ဌိရပါနလို့စားရမှာဆိုထားတယ်။နဗရူပဝဝဋ္ဌနေနနံယုတ်ကိုပိုင်ချတိတော်နမရူပပရိစေရညံဖြင့်တက္ကရာဒိဋ္ဌိယတကယ်ရှိတဲ့ခန္ဓာကဘောပေါ်မှာလွယ်မစွာထင်နေတဲ့ငါဆိုတဲ့အတွေ့ငါဥစ္စာဆိုတဲ့အတွေ့ကိုပါဏဖျက်ရှားပြင်နိုင်တယ်ဒီလိုဆိုလိုတာအဲ့တော့နမရူပပရိစေရညံကိုရအောင်အရင်အထောသိရမယ်စဉ်းစားဆင်ញင်တွေ့တော့ရမယ်ပြီးရင်သူ့အတူဖြစ်တာလားအကြောင်းအရောဖြစ်တာလားဆင်ញင်သုံးသပ်ရမယ်ပစ္စယပရိက္ခအဲ့ဒီညာနှစ်ခုရပြီးပြီဆိုတော့မှလက္ခဏာ၃မျိုးပေါ်မှာတင့်ပြီးတော့သို့မဟုတ်လက္ခဏာရှုတော့ငါနေပြီးတော့ဖြစ်ပေါ်လာတဲ့ယုတ်တရားတွေဟာထာဝရလားတက္ကနာလားတိအောင်ကြုံလာအဲ့ကြတော့ဝိပဿနာအစ်ဖြစ်သွားတယ်တို့တော့ကြုံငုံပြောလို့ရှိရင်နမရူပပရိစေရညာပစ္စယပရိက္ခညာကစာပြီးတော့ဝိပဿနာညာလို့ခေါ်တာအဲ့ဒီနမရူပပရိစေရညာနဲ့ပစ္စယပရိက္ခညာဆိုတဲ့ဒီညာနှစ်ခုရလို့ရှိရင်ဝိတ္တိမေကသုလသောတပန်လို့ပြောတာသုလသောတပန်ပြောတာသောတပန်အစစ်လို့ပြောတာမဟုတ်ဘူးနော်သောတပန်ငယ်စားအလားတရတူတယ်ပေါ့တချို့ကတူလို့ရှိရင်ပြောနေရှိကြတယ်လေနော်လူကိုတူလို့ရှိရင်ပြောနေရှိကြတယ်ဥပမာနမေကြည့်တဲ့ပညာရှိကြီးတူပေါ့လို့ရှိရင်သူအလာတူသိတဲ့ကလေးဆိုရင်အဲ့ဒီနာမည်တက်ပြောတာဥပမာပဲမဟောဒရာအစလောက်ပညာမရှိတော့မဟောဒရာလို့ပညာရှိတဲ့ပုဂ္ဂိုလ်ကြတော့မဟောဒရာပေါ့စာလို့ခေါ်ကြတာအဲ့သဘောမျိုးပြောတာသောတပ္ပပေါ့စာလို့ပြောလိုက်တာနော်သောတပ္ပသိစာလို့ပြောတာတကယ်သောတပ္ပဖြစ်တာကိုပြောတာမဟုတ်ဘူးအလာတဲ့အဲ့လိုဆိုလို့ရတယ်။အဲ့တော့ဒီညနှစ်ခုကိုအရင်တိဆောက်ရတာဖြစ်တယ်ပေါ့။
အဲ့ဒီညနှစ်ခုတိဆောက်ပြီးတော့မှဝိပဿနာတရားကိုအထောအဲ့တော့ဝိပဿနာတရားဆိုတာရှုမှတ်ရမယ့်တရားတွေကိုယဉ်သိအောင်ကြိုးစားအထောဖို့သိယူမှဖြစ်တယ်လေ့လာမှဖြစ်တယ်ခန္ဓာအကြောင်းသိရမယ်အာရဏအကြောင်းသိရမယ်ဓာတ်အကြောင်းသိရမယ်သစ္စာ၄ပါးအကြောင်းသိရမယ်ဣန္ဒြေ22ပါးအကြောင်းသိရမယ်အဲ့ဒီမသိမဲ့နဲ့တရားထုတ်လို့မရအောင်ပဋိစ္စသောဘက်ကိုသိရမယ်အနည်းဆုံးဝိပဿနာရှုရမယ့်တရားတွေကိုသိထားမယ်အဲ့ဒီသိပြီးတော့မှအဲ့ဒီတရားတွေပေါ်မှာလက်တွေ့ကျင့်သုံးတာဒီလိုဆိုလို့နော်အဲ့တော့မြတ်စွာဘုရားကဝိပဿနာတရားနဲ့ပတ်သက်ပြီးတော့ဟောတာတည်းဟာရှင်နာနာကိုလည်းဟောတယ်ဖကုဒါဆိုတဲ့ယံကိုလည်းဟောတယ်ရှင်ပုံနာဆိုတဲ့ယံကိုလည်းဟောတယ်အခုမလုံးချဗုဒ္ဓဆိုတဲ့ယံကိုလည်းပါဟိယကိုလည်းဟောတယ်ဟောဘုံဟောဒီရပတန်တူတယ်နော်မလုံးချဗုဒ္ဓယံကိုဟောတယ်ဝိပဿနာကိုမလုံးချဗုဒ္ဓဝိပဿနာလို့ဒီလိုနာမည်လေးမှတ်ထားပြီးတော့မလုံးချဗုဒ္ဓသုတ်တံကိုနာယူမသပြီးတော့ကြည့်ပါဟိယဆိုတဲ့ပုဂ္ဂိုလ်ကိုဟောတဲ့သုတ်တန်နဲ့မလုံးချဗုဒ္ဓကိုဟောတဲ့သုတ်တန်နှစ်ခုဟာအမတန်နိစ္စတယ်သို့သောမလုံးချဗုဒ္ဓကိုဟောတဲ့သုတ်တန်ကနည်းနည်းကျဲတယ်ပါဟိယဒါရုစီရိယကိုဟောတဲ့သုတ်တန်ကျတော့ပူချင်းတယ်ပို့ပြီးတော့ကျင်းညံထက်တာချင်းမထက်တာချင်းကွာတယ်သူတို့တို့တော့အနှစ်ချုပ်လိုက်မယ်ဆိုရင်ပါရီယတုတ်ဒီမာလောကျဗုဒ္ဓတုတ်တွေဟာတူတူပဲပါကမ္မထာနှုတ်ဆိုရင်ဒိဋ္ဌိဒိဋ္ဌာမတ္တကမ္မထာမဲ့ဖြစ်တယ်ဝိပဿနာဒိဋ္ဌိဒိဋ္ဌာမတ္တသူတေသူတမတ္တမူတေမူတမတ္တဝိညာတေဝိညာတမတ္တဆိုရဲကိုယ်စိတ်ကိုအမှန်သိပြီးတော့လောဘဒေါသမောဟမဖြစ်အောင်ကျင့်နေကျင့်စီကိုဟောပြောသွားတာဖြစ်တယ်။ဒါပေမဲ့မလောကျသုတ္တပုဒ္ဒမှာတော့နည်းနည်းလေးရှင်းပိုင်းလေးပါတယ်။ရှင်းပိုင်းလေးပါတယ်။အဲ့တော့အဲ့ဒီသုတ္တံကိုဒီကနေ့စပြီးတော့နားထောင်ကြည့်။စတာရာတော့ဒီသုတ္တံကိုဘာကြောင့်ဟောသလဲလို့ဆိုရင်ရှင်မလူကြပုဒ္ဒရှင်သာရိပုတ္တရာလိုပဲအမေရဲ့နာမည်နဲ့ခေါ်ထားတာသူရဲ့ဘယ်တော်ကြီးကမလူကြနော်မလူကြပုဒ္ဒယောက်ျားလက်မိမလာတော့မကွဲပါဘူးသာရိပုဒ္ဒကတော့သာရိဆိုတာတော့အမျိုးသမီးပဲဒီမလူကြကတော့ယောက်ျားလက်မိမလာပြောလို့ခဲ့မလုံးချပုတ်တာဆိုတော့အဖေနာမည်သူ့မဟုတ်အမေနာမည်နဲ့ခေါ်ထားတဲ့သူရဲ့နာမည်ရင်းမဟုတ်ဘူးမလုံးချဤပါရဟန်းလို့ဒီလိုအဓိပ္ပာယ်ရတယ်မလုံးချပုတ်တာမလုံးချပုတ်တာအဲ့ဒီမလုံးချဆိုတဲ့ပုဂ္ဂိုလ်ကအသက်အရွယ်တော်တော်ရတယ်အဲ့ဒါရတော့ကြည်ပြီဘလောက်ထိကြည်ပြီလို့ဆိုတဲ့90ကျော်80လောက်ဖြစ်နေ။အဲ့ဒီရွယ်ပေါ့အဲ့ဒါ90ကျော်80ရွယ်ပြူ။အိုးဘာဖြစ်လို့ဒီလိုပြောလို့ရတော့ဆိုရင်အရွယ်3မှနဲ့အရွယ်3မှနဲ့တွေ့လို့ရတယ်ပထမရွယ်ဆိုတာ33နှစ်34နှစ်ကနေစပြီးတော့66နှစ်တရားဒုတိယရွယ်အဲ့တော့68နှစ်ကနေစပြီးတော့တတိယရွယ်လို့ခေါ်တယ်33နဲ့တွေ့လိုက်တဲ့အခါ33ကို3ကလောက်တော့69ပေါ့အသက်တရားနဲ့တွေ့ထားတာနော်အသက်တရားနဲ့တွေ့ပြီးတော့ပြောတာတနည်းဖက်กว่าတော့တနည်းပဲလွတ်တာအဲ့တော့
ဒီရှင်မလုကြဗုဒ္ဓရဲ့အသက်ဟာ60ကျော်ပြီပေါ့60ကျော်90ရွယ်နော်အဲ့ဒီရွယ်ပါမြတ်စွာဘုရားဟိုသူကသွားတရားတောင်းနေကမ္မထံတောင်းနေမြတ်စွာဘုရားကိုရှောင်းတယ်သူကမ္မထံတောင်းတာကဘာတော့နော်ရှင်ဘုရားတဲ့တွေ့တော့ကိုကပ္ပတန်တရားလေးအကျဉ်းချုပ်ဟောပြပါကမ္မထံကျင့်နေကလေးတရားကိုအကျဉ်းလေးဟောပြပါတဲ့အဲ့ဒါကိုနာယူပြီးတဲ့အခါမှာသူတပါးတဲ့တဥ္ဥတဲ့မှာမမေ့မလျော့လုံလဝိရိယရှိရှိနိဗ္ဗာန်ကိုဥတည်ချက်ထားပြီးတော့အသက်ခဏမငယ်ပဲနဲ့တရားထုတ်ခြင်းပါသူလျှောက်တဲ့စကားလေးအားလို့လျှောက်တာနော်တပည့်တော်ကိုတရားအကျဉ်းချုပ်လေးဟောပြောဘယ်တော့မှအကျဉ်းဆိုတာလူတွေအကျဉ်းတာကြောက်တယ်ကျဉ်းတာပဲကြောက်တယ်နော်တရားဆိုရင်အကျဉ်းချုပ်ဟောပြပါနားလဲလားဆိုနားလဲမလဲဘူးအကျဉ်းလေးပဲဟောပြပါလို့ပြောတာဘယ်သူမှအကျဉ်းဒါမှမဟုတ်တရားရှိတဲ့ဘုန်းကြီးဆိုရင်လူတွေကြောက်တယ်တချို့တရားတော်သွားမနာဘူးတရားရှိလို့ဆိုပြီးတော့အဲ့တရားဆိုတော့လူခေါ်တာကောင်းတယ်အဲ့ဒီမှာဒီကိုရောကြည့်ရသော်ပြောသွားလျှောက်တာတပည့်တော်ကိုတရားအကျဉ်းချုပ်လေးဟောပြပါတဲ့အဲ့ဒီတရားကိုနာယူမှတ်သားပြီးသူတပါတဲ့တော့ရဆောက်နေပြီးတော့ကျူးကျူးဆာဆာနိဗ္ဗာန်ကိုဆေလွတ်တာတဲ့ဥတည်ချက်ထားပြီးတော့အသက်ခဏမငယ်ပဲနဲ့တရားထုတ်ပါမယ်အတူတက်ကဘလို့ရှိ60ကျော်90အဲ့ဒီရွယ်ဖြစ်နေပြီအဲ့ဒီလိုသွားပြီးတော့တရားတောင်းတဲ့အခါကျတော့မြတ်စွာဘုရားကပါပြောလိုက်တော့တရားဟောမပြီးပဲပါပြောအေးမလို့ချက်ဗုဒ္ဓကိုရောလေးတွေဘလို့ပြောမလဲတဲ့ယဟန်ငယ်ငယ်တွေဥစဉ်လေးတွေဘလို့ပြောမလဲတဲ့အခုသက်ကြီးရွယ်အိုးအယွေလုံးနေမှာလာပြီးတော့တရားလေးဩဝါဒတရားလေးအကျဉ်းချုပ်ဟောပါလို့လာတောင်းနေပြန်ပြီအသက်ကြီးမှလာတောင်းနေတယ်ခေခေရေးရေးဘယ်လိုလုံးမလို့အဲ့ဒီနေရာမှာအဲ့ဒီဘက်ကနှစ်ခုရှိနှစ်ခုရှိတဲ့ဆိုတာတကယ်ကစဉ်းစားပြတာပါဒါနော်ရသော်ပြအမိတ်ရှိလိုက်တာတော့ဣမတုဒ္ဓဗုဒ္ဓရဲ့ကိုယ်တော်ငယ်လေးတွေဘလို့ပြောမလဲတဲ့အခုလို့ကောင်းမြူဆွဲချူအဖိုးကြီးဖြစ်နေတာတောင်းမှငါ့ကိုတရားလေးအကျင့်ဟောပြပါလားတောင်းနေရတော့မှာဆိုလိုတဲ့အိဗက်ကခုချင်းတရားရဖို့ကောင်းနေပြီနော်ဘာဖြစ်လို့တရားမရသေးတာလဲခုချင်းဒီတရားတောင်းနှုတ်လားဆိုတာကြတော့သူနှိတ်ကွက်တဲ့သဘောဖြစ်သွားဒါကအိဗက်တစ်ခုနောက်အိဗက်တစ်ခုကကောင်းပြုဆွဲချူအဖိုးကြီးဖြစ်နေတာတောင်းမှာပဲတရားလေးကျင့်ကျင့်ဟောပါလို့လာပြီးတော့ပြောတော့အဲ့ဒီလိုကကိုတော်ငယ်လေးတွေအဲ့လိုတောင်းသင့်နေလို့ပြောတာအခုလို့အဖိုးကြီးအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ကတောင်းနေလို့တောင်းနေတာလူငယ်တွေဆိုရင်ဘယ်မှမတောင်းသင့်မဲ့လည်းရှိမလဲတဲ့အဲ့ဒီလိုပြောတယ်ဆိုတဲ့အိဗယ်နှစ်ခုပေါ်ပြထားတယ်ဘယ်အိဗယ်ပဲဖြစ်ဖြစ်အိဗယ်ရတယ်အဲ့တော့ yeah တော့သူချိမြောက်လိုက်တာလည်းဖြစ်တယ်နှိတ်ကွက်လိုက်တာလည်းဖြစ်တယ်နှိတ်ကွက်လိုက်တာကြတော့အသက်ကြီးတော့ကြီးကမှခုမှလာတရားလေးတူတူဟောပြပါအောင်လာတော့တယ်စောတော့ပါတော့နော်အဲ့ဒါလို့ဆိုရင်တော့နှိတ်ကွက်တယ်လို့ခေါ်တယ်အော်အသက်ကြီးတာတော့မှပဲခုချိန်ဒီတရားကိုအထုတ်တော့မယ်ရှိသေးတယ်လူငယ်တွေဆိုရင်ပို့အပ်ထုတ်တဲ့နာပေါ်အဲ့လိုဆိုရင်ချပြောက်တာဖြစ်တယ်နော်စကားနှစ်ခုဩဝါဒလာတောင်းနေတယ်ဆိုတော့သူကလည်းမညံဘူးရသော်ပြားကိုပါလျှောက်တော့ဆိုရှင်ပြားတဲ့တပိတော့အသက်ကြီးပြီမဲ့လို့တဲ့နော်ကောင်းမြူဆွဲကြိုးအဖိုးကြီးဖြစ်နေပြီမဲ့လို့တဲ့တပိတော့တရားတုတ်တွေဟောပြပါတဲ့တရားတုတ်တွေဟောပြပါတဲ့ရှင်ဘုရားတရားကိုတူပြီးတော့နားလေခြင်းနဲ့
နားလည်ပြီးတော့ရှင်ဘုရားရဲ့တရားကိုရရှိခံစားခြင်းပါတယ်တရားရဲ့အမွေကိုဒုက္ခယူခြင်းပါတယ်တထလျှောက်တယ်လို့နော်တွေ့တော့သက်ကြီးပြီမလို့တဲ့တို့တို့လေးဟောပြပါဦးနဲ့ဘာဖြစ်လို့လဲရှင်ဘုရားဟောတဲ့အနှစ်ချုပ်လေးကိုသိခြင်းနဲ့ဒါတခုရှင်ဘုရားဟောတဲ့တရားကိုတပြီးတော့ဝေစုရခြင်းပါတယ်အမွေခံခြင်းပါတယ်အဲ့လိုရှောက်တော့ရသော်ဗျာဟောပြီးတာမတော့ကြဗုဒ္ဓသုတ်ဖြစ်ပေါ်လာဘုံစချီပြီးတော့ပြောတာနော်အဲ့တော့ရသော်ဗျာဟောတဲ့တရားကဘယ်လိုစားလာလဲဆိုတော့ရသော်ဗျာကသူ့အမေကိုမေးလိုက်တယ်ငါပြောမေးတယ်မင်းဘယ်လိုစဉ်းစားမလဲရသော်ဗျာတရားဟောရင်ဆွေးနွေးပြီးမြန်ဟောကြတာနော်ဦးတွေ့ပြီးတော့ဆွေးနေတဲ့ပုံစံနဲ့ဟောတာဖြစ်အဘယ်တော့ဖြစ်ပြီနတ္တကနသုတ်ဟောတဲ့အခါပစ္စဝကိရိနဲ့ဆွေးနေတာပဲလေမင်းတို့ဘယ်လိုထင်လဲဘယ်လိုပြောမလဲဆိုပြီးတော့မေးပြီးတော့ရုပ်အနိစ္စလားအနိစ္စလားဆိုပြီးမိကုန်လေးတွေမေးပြီးတော့ဖြေပေးတာအဲ့ဒါကိုပฏิပု္ပ္ပာဝိနိတာလို့ခေါ်တယ်မိကုန်ထုတ်ပြီးတော့ရှင်းပြတာအပူရှင်เนาะမိကောင်လေးတွေမိမိပြီးတော့ရှင်းပြပူရှင်ပฏิပု္ပ္ပာဝိနိတာမိကောင်လေးတွေထုတ်ပြီးတော့နားလဲအောင်ရှင်းပြတဲ့ဤအဲ့ဒီဤကသင်္ကြာဤမှာအတ္တမထီရောက်တဲ့ဤမြတ်စွာဘုရားရဲ့ဤပฏิပု္ပ္ပာဝိနိတာဝိနိတာဆိုတာ training ပေးတာသင်္နံပေးတာသင်္နံပေးတဲ့အခါကျတော့မိတယ်သူရဲ့တဘောရကိုလည်းပေးတယ်နော်ဘယ်လိုထင်လဲတန်ကိမညတိမလောကျဗုဒ္ဓမလောကျဗုဒ္ဓဘယ်လိုထင်တယ်လေငါမိမဲ့တယ်မင်းဘယ်လိုထင်လဲမင်းထင်တာပြောလို့ဆိုလို့လည်းပေါ့နော်အဲ့တော့ကိုတရားနာရင်လည်းကိုယ့်ကိုဖြည့်ကြည့်ပေါ့မြတ်စွာဘုရားဗာပေးလိုက်တုံးဆိုရင်မျက်စိနဲ့မြင်ပြီးတော့မှသိရတဲ့အာယုန်ဤစရှိအဲ့ဘာအယုံဆင်းအယုံမျက်စိနဲ့မှသိနိုင်တဲ့အယုံစကုဝိညာဉ်ရလို့ခေါ်တယ်မျက်စိနဲ့ကြည့်ပြီးတော့မြင်ရမှသိနိုင်တဲ့အယုံဤကိုဟိုးတဲ့ဒီဘဝမှာယခင်ကလည်းမမြင်ဘူးဘူးယခင်ကလည်းမမြင်ခဲ့ဘူးမြင်လည်းမမြင်ဘူးဘူးအခုလည်းမြင်နေတာမဟုတ်ဘူးမြင်ရင်လိုက်တာဆိုတဲ့ဆန္ဒလည်းမရှိဘူးတော့သိမှမသိတာမြင်လည်းမမြင်ခဲ့ဘူးဘူးအတိတ်ကလည်းမြင်ခဲ့တာမဟုတ်ဘူးအခုလည်းမြင်နေတာမဟုတ်ဘူးမြင်ရင်လိုက်တာဆိုတဲ့ဆန္ဒလည်းမရှိဘူးတူရင်ဒီမသိတဲ့ပုဂ္ဂိုလ်တွေကဥပမာတစ်ခုပြောပြတူရင်ဒီမသိတဲ့ပုဂ္ဂိုလ်တွေကမြင်နဲ့မမြင်ဘူးကြားလည်းမကြားဘူးဆိုရင်တူရင်ဒီစားခြင်းနဲ့စိတ်ဖြစ်ပါလားမဖြစ်ဘူးနော်မဖြစ်ဘူးအခုလည်းကိုမမြင်ဘူးတဲ့အရာကိုဒီဘဝမှာလည်းမမြင်ခဲ့ဘူးဘူးလွန်ခဲ့တဲ့နေတေတော့မမြင်ခဲ့ဘူးဘူးဟိုရှိတော့လည်းမမြင်ခဲ့ဘူးဘူးအခုလည်းမြင်နေတာမဟုတ်ဘူးနောင်လည်းမြင်လိမ့်မယ်လို့ညွှန်နေချက်ထားတဲ့အရာမဟုတ်ဘူးကောင်းတဲ့ဘာကိုမရှိဘူးဆိုပါစို့ဘုန်းကြီးတို့ငယ်တို့ကတတိဖုံးဆိုရှိမှဖြစ်တော့တတိဖုံးလို့ကျင်လိုက်တာလို့ဖြစ်ပါမလားဖြစ်ဘူးလေတတိဖုံးမှမရှိဩတော်ရရပါနေတဲ့လူတွေကားလည်းမမြင်ဘူးတခါမှလည်းမစီဘူးအဲ့ဒီပုဂ္ဂိုလ်တွေကကားစီးခြင်းလိုက်တာဆိုဖြစ်ပါဖြစ်ဘူးနော်မဖြစ်ဘူးတွေ့ပြီးတော့မှဖြစ်ကြတာနော်ကိုယ်စိတ်ကူတဲ့ရှိကိုမရှိတာဒါတွေကငါကိုယ်တော့မရှိတဲ့ဟာလေမရှိတာတွေရှိလားအခုဘသူပြန်ရှိတော့လာဖို့ရောက်ဖူးခြင်းလိုက်တာတော့နော်ရှိကြဘူးလေကိုနဲ့လမ်းဝေးတာဆိုစိတ်ကူးတဲ့ကိုမရှိတာ
အဲ့လိုမရှိတဲ့ဟာပေါ်မှာတဲ့ဖြစ်ခြင်းနဲ့စန္ဒတွေ့တာတဲ့တဏှာရာဂရှိပါမလားတဲ့ဆိုရတာလေးမိတာကိုတခါမှမတွေ့ဘူးတော့မြင်မြင်နဲ့ဆိုတဲ့စိတ်ရှိပါလားနော်မြင်မြင်နဲ့ဆိုမရှိဘူးကိုတခါမှလည်းမြင်မှုလေဘယ်တော့မှမမြင်ခဲ့ဘူးကိုလည်းမြင်နေတာလည်းမဟုတ်မြင်ရင်လိုက်တာဆိုတော့ကောင်းနေမှာမရှိဘူးအဲ့ဒါတွေနဲ့ပတ်သက်ပြီးတော့မြင်ညစ်နဲ့ဆန္ဒနော်တွေ့တာမှုမျက်နှာမှုရှိပါမလားတဲ့ဖြစ်ပါမလားလို့ဆိုဘာလို့ကျဗုဒ္ဓကမဖြစ်နိုင်ပါဘူးယားဟုတ်တယ်လေနိုင်မရှိခင်ခေကတုရနိုင်လေးတလုံးရကျလိုက်တာဘယ်ဖြစ်မလဲရှိမှမရှိလားရှိလာပြီတဲ့နောက်တော့ဒီမှာပေါ့နော်ဟိုရှိတော့ကဆိုရင်ဒီကပိုင်ဆောင်နိုင်လေးဒီစပေါ်ကသာဆိုလို့ရှိရင်တော့ကလူတယောက်ကိုဒီသူ့ကိုကူညီခဲ့လို့မြို့ကလူတယောက်ကအဲ့ဒီလူကိုကပိုင်ဆောင်နိုင်လေးတလုံးသို့မဟုတ်လက်ပနိုင်လေးသူ့ကိုလက်ဆောင်ပေးခဲ့အဲ့တော့ကနာယီဆိုတာတခဲနဲ့မဟုတ်ဘူးတံပတ်နဲ့ပတ်တာခုခေတ်လူတွေမိကျမမိတော့မှခုခေတ်ကတော့တခဲနဲ့ဘက်ထရီနဲ့သွားတာလေရှေ့ခေတ်ကတော့မဟုတ်ဘူးနာယီတံပတ်ပေးရတဲ့ဆာရှိတယ်ဘုန်းကြီးတော့မိလိုက်သေးတယ်ခုလူတွေမမိတော့တော့ဘူးတဲ့အဲ့ဒါမရှိတော့နော်တံပတ်ပေးတာမသိတော့ဒီလိုပဲတခဲတခဲမသိခဲ့ဘူးရှေ့ခေတ်ကတပြခွေးတစိတပြဖွဲ့ပြီးနားထောင်ရတယ်အဲ့ဒီတပြခေပုံကုန်သွားတဲ့အခါကျတော့ရီကော်ဒါဆိုပေါ့လားရီကော်ဒါခေကုန်သွားတဲ့အခါကျတော့ကက်ဆက်ကက်ဆက်ပေါ်သွားတော့ကိုချပြလေးတွေနဲ့ဖွင့်နေစွာခေကတည်းလို့ပြောင်းလာတယ်ခုဆိုရင်တပူရရှင်ဖရင်ရှားတဲ့လူရှိသေးလားခုရှိတော့ဖနေမရှိတော့ခုကနော်ဖနေရောလူချင်းနဲ့စိတ်ရှိသေးလားခုခေလူတွေမရှိဘူးနော်အဲ့လိုပေါ့ခေဟာပေါ်လာပြီးတော့ပျောက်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 ပြီးတော့သွားတယ်သဘောကိုပြောပြအဲ့တော့မျက်စပ်ပြမေးတာရှင်းရှင်းလေးမင်းအားတယ်မျက်စိနဲ့တခါမှလည်းမမြင်မခဲ့ဘူးဘူးတဲ့အခုလည်းမြင်နေတာမဟုတ်ဘူးတဲ့မြင်ရင်လိုက်တာဆိုတဲ့လည်းစိတ်လည်းမရှိဘူးတဲ့အဲ့ဒီအယုံကိုမမြင်ရင်လည်းဆန္ဒတွက်တာမူရာကမျက်နှာမှုပြမဆိုတာမင်းတဏ္ဍမဖြစ်ပါမလားဆိုမဖြစ်ပါဘုရားဟုတ်တယ်မရှိရင်ဖြစ်ဘူးလေမာစီဇာရောကြီးဟောတဲ့တည်းပဲပါတယ်မမြင်ရရခိလေသာသူဟာသူငြိမ့်သည်ကိုငြိမ့်လို့ငြိမ့်တာမဟုတ်ဘူးလေရှိမှမရှိတာမရှိတာဘယ်သူမှမလို့ခြင်းရှိပြီးမှလို့ခြင်းတာလူတွေကအခုဆိုရင်ပြင်တလေးစီပေးမယ်ဆိုသူကတော့ယူမှာမဟုတ်ဘူး။ဘာလို့ဆိုတော့သုံးမှမကြတော့နော်။သုံးမကြတော့။သုံးမှမသုံးတော့တာခုခေတ်။အဲ့ဒါလို့တယ်လီဖုန်းတစ်လုံးစီပေးတော့ယူကောင်ယူနေတယ်။တို့ချင်းလိုက်ပဲတယ်လီဖုန်းပြင်ပေးလို့ရတော့သူကကင်မရာပေးတော့သူကယူချင်မှာမဟုတ်လို့ရှုပ်တယ်ပေါ့။အဲ့လိုပေါ့။အဲ့ဒီမှာလူဆိုတာတဘောကတော့တွေ့ဘူးမှလောဘဆိုတာဖြစ်တာမတွေ့ဘူးတဲ့အရာကိုလောဘဆိုတာမဖြစ်ဘူးဒါကောကိုချဲကြည့်လိုက်အဲ့လိုမေးတယ်နောက်တစ်ခါနားနဲ့ပဲသိရတဲ့အတန်ဆိုတာရှိတယ်အဲ့ဒီအတန်ကိုတဲ့ဘယ်တော့မှလည်းမကြားခဲ့ဘူးအခုလည်းကြားနေတာမဟုတ်ဘူးကြားခြင်းလိုက်တာဆိုတဲ့တောင်းတမှုလည်းမရှိဘူးဆိုတဲ့အတန်မျိုးပေါ်မှာမြတ်လို့ခြင်းနဲ့ဆန္ဒတွေ့တာတဲ့တဏှာရာကချစ်မြတ်လို့မှုဆိုဖြစ်ပါမလားဖြစ်ဘူးလေတော့မှလဲပဲစီးပြီးတော့နေတဲ့လူကဟောကလည်းမမြင်ဘူးကြားလည်းမကြားဘူးဆိုလူတွေကကြားဘူးရင်တော့တမျိုးပေါ်တော့မရှိတာဘယ်သူမှလို့ခြင်းနဲ့စိတ်မဖြစ်ဘူးတိလည်းမတိဘူးဆိုမလို့ခြင်းတာမှန်းနော်အဲ့တော့လူခြင်းမလားဆိုမလို့ခြင်းမဟုတ်တဲ့
နှာခေါင်းထဲမှာအနတ်မခံဘူးတဲ့အနတ်နဲ့ပတ်သက်ပြီးတော့နော်အခုလည်းနှံ့ရှူရတဲ့အနတ်မျိုးလည်းမဟုတ်ဘူးကိုမခံစားဘူးတဲ့ဟာကိုရှူခြင်းလိုက်တာအနတ်မတမျိုးသိတော့ကိုကိုကိုကြည့်ယူပန်းနဲ့စဝေပန်းနဲ့သိမယ်နော်ခေပန်းနဲ့သိမယ်ပပန်းညပန်းမော်နီပန်းနဲ့သိမယ်အဲ့ဒီပဏ္ဏနေနဲ့တခုမှမတူတဲ့အနံကိုမသိဘူးမသိတဲ့အနံကိုဒီအနံလေးလိုချင်လိုက်တာလို့ရှိဘူးသူမှဘယ်သူမှမရှိဘူးကိုမတွေ့ဘူးတဲ့အရာနဲ့ပတ်သက်ပြီးတော့လိုချင်မှုတတ်မဲ့မှုဆိုတာသူကသူကိုမဖြစ်တာနော်ကိလေသာသူကသူညှိနေတာအဲ့ဒီဘောမှာလိုချင်တဲ့စိတ်မရှိကိုကိလေသာတွေအများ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 လာလိုချင်မှုတွေအများများလာတပြေးများလာပစ္စည်းတွေများလာတို့တွေမစားဘူးတဲ့အစာစီဝဝိညေယကိုရှာဖို့ရောက်လာတဲ့အရာသာအဲ့ဒီအရာသာနဲ့ပတ်သက်ပြီးတော့တခါမှလည်းမရဘူးမစားဘူးအရာသာမခံဘူးခုလေအရာသာခံနေတာမဟုတ်ဘူးအရာသာဒီအရာသာလေးစားခြင်းလိုက်တာတခါမှမစားဘူးပဲနဲ့ဘယ်လိုလုပ်ဘယ်လိုလုပ်ပြီးတော့အဲ့ဒါကိုစိတ်ထဲမှာတောင့်တမှုဆိုတာဖြစ်ပါဖြစ်ဘူးနောက်တကကာယဝိညာခန္ဓာကိုယ်နဲ့ထိတွေ့တာထိတွေ့မှုအလုံးကိုကိုထိဘူးတာမဟုတ်ဘူးကိုထိဘူးတာသာကြိုက်မကြိုက်ဖြစ်တာလေကိုမထိဘူးတဲ့အရာတွေအများကြီးပဲရှိတယ်အများကြီးရှိတယ်အဲ့အများကြီးတဲ့ကိုတခါမှမထိဘူးဘူးမထိဘူးတဲ့ဟာကိုထိကျင်လိုက်တာဆိုတဲ့ဆန္ဒလည်းမဖြစ်ဘူးအဲ့လိုမဖြစ်တဲ့အယုမျိုးပေါ်မှာဖြစ်ခြင်းနဲ့ထိကျင်တဲ့ဆန္ဒထိဖို့စိတ်ညွတ်နေတဲ့ရာဂထိဖို့မျက်နှာနေတာလိုချင်နေတဲ့တွေ့တာမှုတဏ္ဏဒါတွေရှိပါမလားတဲ့ဆိုတော့မရှိဘူးဆိုလိုတဲ့အိဗေကဝိပဿနာတရားအထုတ်ပြီးဆိုရင်ကိုအတွေ့အကြုံရှိတဲ့ပုံမှာနော်လောဘဖြစ်တဲ့ပုံမှာမဖြစ်အောင်လို့တော်သားဖြစ်တဲ့အပေါ်မှာတော်သားမဖြစ်အောင်လုပ်တာကိလေသာဖြစ်တဲ့အပေါ်မှာကိလေသာမဖြစ်အောင်လုပ်အောင်မဖြစ်တာကိုသွားပြီးတော့ရှားကြံပြီးတော့လုပ်မနေနဲ့လို့ဒါရှင်းရှင်းလေးဟောအစပြာဟုတ်တယ်မလားကိုမတကအမမတိဘူးတာလေစိတ်ကူးရင်တော့ရှိကောင်းရှိမှာပေါ့လေတော့ကြာဘူးရင်တော့စိတ်ကူးရင်တဲ့လူကဒီမှာပူလိုက်အဲ့လိုက်တာလက်ကပေါ်ပေါ်သွားနေအေးမြအေးမလားဒါစိတ်ကူးရင်တော့ကူးချင်ကူးမှာပေါ့နော်လက်ပေါ်မှာသွားနေလိုက်အေးနေမလားစိတ်ကူးကြည့်တာတော့ရှိနေတော့သို့တော့ကိုမခံစားဘူးတဲ့အယုံနဲ့မျက်စိကမမြင်ဘူးတာနားကမကြားဘူးတာဆိုလိုတာဘယ်ဟာနဲ့မှကိုယ်မဆက်သမရဘူးဘူးဆိုတဲ့အနဲ့ပသက်ပြီးတော့လူတွေမှာတွေ့တာစိတ်မျက်နှာစိတ်ဆိုတာဖြစ်ဘူးနေတဲ့မျက်နှာတွေဆိုတာတခါမှဖြစ်နိုင်အဲ့တော့မဖြစ်တဲ့နေရာကိုဝိပဿနာရှုစရာမလိုဘူးလို့ပြောတဲ့တဲ့ဒါတကြဘူးလို့မအစီစရာကြီးခေါ်တဲ့ပါရတမတဲ့နော်မစီစီအရကြီးကဒီတွေ့တာတဲ့နေရာမှာအဲ့ဒီအတွေ့တာကိုဖြုတ်ဖို့ဝိပဿနာရှုရတဲ့ဒီမမြင်ရရကိလေသာသူ့အတူညှိနေနော်တဏှာဖြစ်တဲ့နေရာမှာဝိပဿနာရှုရမယ်ဒေါသဖြစ်တဲ့နေရာမှာဝိပဿနာရှုရအဲ့ဒီအယုမျိုးပေါ်မှာလောဘတသမဖြစ်ဘူးပြဿနာရှုတယ်။နောက်စိတ်ကူးကြံစည်တယ်အဲ့ဒီတခါမှကောင်းတယ်မှမတွေ့ဘူး။ဒါနောက်ဆုံးကျတော့မနောဝိညာဉ်ရ။နောက်စိတ်နဲ့သာစိတ်ကူးပြီးတော့သိရတဲ့အတွေ့အခေါ်ကောင်းတယ်မှတခါမှမတွေ့ဘူး။တခါမှလည်းမစင်စားဘူး။အဲ့ဒီမစင်စားဘူးတဲ့ပေါ်မှာတော့တွေ့တာမှုရှိပါဘူး။ရှိအဲ့လိုပြောလိုက်တော့6ခုနော်6ခုကိုမိဘဝစာရပဲ
မမြင်ဘူးဘူးမကြားဘူးဘူးအနတ်မခံဘူးဘူးအရာသာမသိဘူးဘူးထီတွေ့မရှိဘူးဘူးစိတ်မကူဘူးဆိုတဲ့အာယုန်တွေပေါ်မှာတွေ့တာတမဲ့မှုဆိုတာမရှိဘူးမရှိသည့်အတွက်ကြောင့်အဲ့ဒီပေါ်မှာလူတွေမှာလောဘဆိုတာမဖြစ်လောက်ဒီကနော်တွေ့တာမှုလောဘဆိုတာမဖြစ်ဘူးအဲ့တော့မဖြစ်တဲ့ပေါ်မှာတော့ပြီးတော့ငြိမ့်သက်ဆရာမလို့ဘူးနော်အဲ့တော့လူတွေမှာအယုံနဲ့စိတ်နဲ့ဆုံတွေ့တယ်ဆိုတာဒီ6ခုအလွဲပြီးမရှိတော့အဲ့ဒီ6ခုကိုခြုံပြီးတော့ပြောလိုက်တဲ့အခါမှာမျက်စိနဲ့မြင်လို့ရတဲ့အယုံကဒိဋ္ဌနော်ဒိဋ္ဌနာနဲ့ကြားရတဲ့မှန်မြတ်သူတ္တနှခေါင်းနဲ့နှံရှူရတာလျာနဲ့အရာသာခံရတာခန္ဓာကိုယ်နဲ့ထိတွေ့ရတာမူတ္တနော်ဒိဋ္ဌသူတ္တမူတ္တဒိဋ္ဌဆိုတာမြင်ရတဲ့ဟာသူတ္တဆိုတာကြားရတဲ့ဟာမူတ္တဆိုတာထိတွေ့ရတဲ့ဟာအနံ့ဆိုတာလည်းနှခေါင်းနဲ့ရောက်မသေးတာနော်နှခေါင်းနဲ့ရောက်မသေးတာအရာသာဆိုရလဲရှားပေါ်ရောက်မသေးတာခန္ဓာကိုယ်ကထိတွေ့တယ်ထိတွေ့ဆိုတာကိုယ်လားထိမသေးတာအဲ့ဒါတွေကထိတွေ့မှုရှိလို့မူတာလို့သုံးတယ်မူတာဆိုတာရောက်လာတာကိုယ်လားထိတာနော်လားထိတာအဲ့ဒီအယုန်နေ့ရဲ့နောက်တစ်ခါစိတ်ကူးပြီးတော့သိရတဲ့အဝိညာတအဲ့ဒီသုံးခု၄ခုကိုမှတ်ထားဖို့လိုတယ်ဒိဋ္ဌာသူတာမူတာဝိညာတဒိဋ္ဌာသုတမူတာဝိညာတပေါင်းလိုက်ရင်တော့6မျိုးเนาะ6မျိုးကိုဘာလို့4မျိုးတည်းပြောတော့ဆိုရင်ဒိဋ္ဌာကမျက်စိနဲ့ဆိုင်နေသုတကနားနဲ့ဆိုင်နေမူတာကြတော့နှာခေါင်းရဲ့လျှာရဲ့ကိုယ်ကာယဒီသုံးခုနဲ့ဆိုင်ဝိညာတဆိုတော့စိတ်နဲ့တသက်ဆိုင်အဲ့ဒီအာယုဟာဒီ4မျိုးကလွယ်ပြီပဲမှမရှိဘူးဒီလေးမျိုးအလွယ်ပြီပဲမှမရှိတော့တာအကုန်ပဲနော်အဲ့ဒီအာယုန်နေနဲ့ပတ်သက်လာတဲ့အခါမှာတဲ့ရသော်ပြအဲ့ဒီပတ်သူ့ကိုတရားဟောပြီနော်မြင်နေဆိုတဲ့အာယုန်ပေါ်မှာမြင်တဲ့အတိုင်းဒါလေးတိုင်းရထားလိုက်ပါလူချင်းနဲ့လူမစင်စားနဲ့လူချင်းနဲ့စိတ်နဲ့မစင်စားနဲ့မြင်တဲ့အတိုင်းဒါလေးတိုင်းပဲရထားလိုက်ပါကြားရင်လည်းကြားတဲ့အတိုင်းလေးပဲယက်ထားလိုက်ပါ။ဟောယက်ထားလိုက်ယက်ထားလိုက်ဆိုတာစိတ်ဖြစ်စဉ်ကြီးကိုယက်ခိုင်းတာပြောတာမဟုတ်ဘူး။နော်မြင်ပြီးရင်တော့ဘာမဖြစ်စေနဲ့ပြောတာ။ဒိဗေရှင်းရှင်းကတော့မြင်ပြီးရင်တော့ဘာမဖြစ်စေနဲ့တော့ဘာမဖြစ်အောင်ထိန်လို့ပြောတာ။ဟောမြင်တာကိုတခါတလေမြင်ပြီးမဖြစ်တာတွေရှိတယ်လေ။လံခီးသွားရင်မျက်ပင်နေသစ်ပင်နေမြင်သွားတာပဲဘာဖြစ်ဘာဖြစ်လူတွေငက်တန်နေကာတန်နေကြာနာဘာဖြစ်ဘာဖြစ်ခေါင်းနဲ့ဆင်းအောင်ဆင်းတော့နော်ဘာသာငက်တန်နေကြာဘာမှမဖြစ်ကြာနေတာပဲနှာခေါင်းကအနံ့ရလည်းပဲဒီတိုင်းပဲဥပက္ခရှိနေနော်ပါဇက်ထဲမှာတကတည်းကကိုတသွေးကိုခါနေတာချိုးနေတာရှိရည်ဘာမှမဖြစ်တော့သူရှိရရတာတော့ရှိနေတာပဲပေါ့နော်ကိုယ်စက်တဲ့အကောအကိုတော့ရတာသိတာတိချာကြည့်လိုက်ရင်သိနေတယ်အဲ့လိုရတာဆိုသိနေငန့်နေလားချိုးနေလားတလေးတွေပါကြငန့်နေနော်နာရီတွေပါကြတော့ငန့်နေအဲ့တော့အဲ့ဒီမှာလည်းပဲလောဘမဖြစ်ဘူးခန္ဓာကိုယ်လည်းထိနေတာပဲရိုးရိုးထိနေကြပါမဖြစ်ဘူးထိနာပဲမြင်တာဝတ်တာတဲ့အဝကထိနေတာပဲဘာဖြစ်ဘာမဖြစ်စိတ်ကူးတဲ့တဲမှာလည်းပုံမှန်ကူးနေတဲ့သိနေတဲ့စိတ်တွေဘာဖြစ်ဘာဖြစ်နော်လောဘမဖြစ်ဘူးအဲ့ဒါကိုမြင်မြင်တဲ့အတိုင်းဒါတိုင်းမှာယက်ထားလိုက်ကြားရင်ကြားတဲ့အတိုင်းဒါတိုင်းယက်ထားလိုက်နော်ထိတွေ့လာရင်ထိတွေ့တဲ့အတိုင်းဒါတိုင်းမှာယက်ထားလိုက်ယက်ထားလိုက်ဆိုတာလောဘမဖြစ်စေနဲ့လို့ပြောတာအဲ့ဒီပုံမှာလူချင်းနဲ့စိတ်မပေါ်စေနဲ့စိတ်ကူးလို့ရှိရင်လေလူချင်းနဲ့စိတ်တွေနဲ့မကူတဲ့
သွားဝတိုင်းပဲအဲ့ဒီလိုမြင်ရအာယုန်နေနဲ့ပတ်သက်လာပြီးတော့အဲ့လိုယက်တန်ထားနိုင်မယ်ဆိုရင်နဲ့ဟောယက်တန်ထားနိုင်မယ်ဆိုရင်မြတ်စွာဘုရားအဲ့ဒီအာယုန်ပေါ်မှာမင်းလောဘမဖြစ်ဘူးဒေါသမဖြစ်ဘူးမောဟမဖြစ်ဘူးတဲ့အဲ့နေရာလေးမှာယက်တန်နိုင်လို့ရှိရင်လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးနော်ဒိဋ္ဌိဒိဋ္ဌမတ္တံမြင်တာမြင်တဲ့အတိုင်းတွေပဲထားလိုက်ကြားရင်ကြားတဲ့အတိုင်းပဲထားလိုက်ဟုတ်ထိတွေ့ရင်ထိတွေ့တဲ့အတိုင်းပဲထားလိုက်စိတ်ကူးကြံစည်သိရင်သိတဲ့အတိုင်းလေးပဲထားလိုက်အဲ့ဒီပုံမှာဆက်ပြီးစဉ်းစားမနေနဲ့စဉ်းစားမနေရင်လောဘဒေါသမောဟနဲ့မမတွဲဘူးဟုတ်ဆွဲလန်းတဲ့နေရာမှာဝိပဿနာရှုရနော်ဆွဲလန်းရဝိပဿနာရှုအဲ့ဒီမှာအဲ့ဒီတော့ဘာတော့တဲ့မတွဲဘူးတော့ဘာတော့မတွဲရင်အဲ့ဒီအာယုန်နေပေါ်မှာစိတ်ကမရောက်တော့ဘူးစိတ်မရောက်တော့ဘူးဆိုလို့ရှိရင်မင်းရဲ့စိတ်တွေအာအာယုန်နေနဲ့အာယုန်နေပေါ်မှာတော့ဘာမဖြစ်ဘူးတော့တာမဖြစ်ဘူးသူတဘာဝအတိုင်းပဲမြင်နေကြားတဲ့နော်ထိတွေ့တဲ့သိတဲ့ဆိုတဲ့အတိုင်းဒါပေါ်မှာပဲရှားသွားနိုင်မယ်ရသွားလို့ရှိရင်ကိလေသာတွေမရှိတော့သည့်အတွက်ကြောင့်နေဝိဒနာဟူရာနော်မင်းဒီဘဝမှာလည်းမင်းရှိမှာမဟုတ်တော့ဒီဘဝမှာလည်းမင်းဖြစ်မှာမဟုတ်တော့နာဟူရာတခြားဘဝမှာလည်းဖြစ်မှာမဟုတ်တော့နော်ဒီဘဝကလည်းပျောက်ဝဲသွားမယ်နောက်ဘဝမှာလည်းမပေါ်လာဘူးဟိုဘဝဒီဘဝနဲ့နောက်ဘဝစัจ जा လေးမှာလည်းမင်းမဖြစ်ဘူးဧတိဝန္တောဒုက္ခတာဒါဆင်းရဲဒုက္ခချုပ်ငြိမ်ခြင်းပဲဖြစ်တယ်နိဗ္ဗာန်ကိုခေါ်လိုက်တာနော်အဲ့ဒါကိုခေါ်လိုက်တာအဲ့ဒီလိုအဆက်ဖြတ်နိုင်ကိရိတာနဲ့စိတ်နဲ့မတွဲအောင်အဆက်ဖြတ်လိုက်လို့ရှိရင်နေဝိဒမင်းကိုဒီဘဝမှာလည်းတွေ့ရမှာမဟုတ်ဘူးနာဟုရနောက်ဘဝမှာလည်းတွေ့ရမှာမဟုတ်ဘူးလူတွေကမတွေ့ရဘူးဆိုရင်သူကစိတ်တော့ကရောက်သွားတယ်နော်တွေ့ချင်နေတာဟုတ်ဒါကြောင့်နာဥပိယမန္တရေနဟိုဘဝဒီဘဝမှာကြားလေးများရှိနေဦးမလားလို့စဉ်းစားတတ်တယ်အဲ့ဒါကြောင့်ဘဝနှစ်ခုရဲ့ကြားမှာလည်းမင်းတွေ့မှာမဟုတ်တော့ဆိုလိုတာဘယ်မှမမင်းမတွေ့တော့တန်နေရာတွေမှာမင်းကိုရှာတွေ့လို့မရတော့ဒါဟာဒုက္ခဆုံးသတ်ခြင်းပဲဖြစ်တယ်နော်မလုတ်ချဗုဒ္ဓကိုမြတ်စွာဘုရားကဒါကအဲ့လိုရှုမှတ်နိုင်ခြင်းရဲ့အကျိုးတရားကိုထည့်ပြီးတော့ဟောလိုက်တာ။တန်တရားကလွတ်သွားတယ်ဆိုတဲ့အဓိပ္ပာယ်ကိုဖော်ပြတာနော်။ဆင်းရဲဒုက္ခဆုံးသတ်သွားပြီ။အဲ့လိုထားနိုင်မယ်ဆိုရင်ဆင်းရဲဒုက္ခဆုံးသတ်သွား။ဟုတ်တယ်။ထားဖို့လွယ်လားလဲဆိုလွယ်ဘူး။သို့တော့မဖြစ်နိုင်တာလားလို့ဆိုဖြစ်နိုင်တယ်။လောကကြီးမှာနှစ်ခုရှိတယ်။ possible impossible possible အဖြစ်နိုင်တယ်impossible မဖြစ်နိုင်သို့တော့ဖြစ်နိုင်နဲ့နော်မလွယ်ဘူးခက်တယ်သို့တော့ဖြစ်နိုင်နဲ့မလွယ်တာတချို့ကလွယ်တယ်မဖြစ်နိုင်တာလည်းရှိတယ်အဲ့တော့မြတ်စွာဘုရားဟောလိုတာကတဘာဝမှာအာယုန်နေနဲ့ပတ်သက်လာလို့ရှိရင်လောဘမဖြစ်စေနဲ့ဒေါသမဖြစ်စေနဲ့မဟုတ်ဘူးအဲ့ဒီဟောရတဲ့လုံးဝတူတူပဲအမှမထူဘယ်အာယုံကိုပေါ်မှမင်းလောဘမဖြစ်နဲ့လောဘမဖြစ်ဘူးဆိုရင်မင်းကိုဒီမှာလည်းတွေ့မှာမဟုတ်ဘူးဟိုဘဝမှာလည်းတွေ့မှာမဟုတ်ဘူးနောက်ဘဝရဲ့စัจ जा မှာလည်းတွေ့မှာမဟုတ်တော့ဘူးတန်တရားကိုဆုံးသွားပြီလို့ပြောတာနော်အဲ့ဒီဒိဗေကိုရှားနာဖြစ်သွားရင်ဘယ်မှမရှားမတွေ့တော့ဘူးအဲ့တော့မတုချက်ဗုဒ္ဓကိုဒီကမထံလေးဟောလိုက်တာမြတ်စွာဘုရားဒီကမထံဟောလိုက်တော့အခုနားတဲ့လူတွေဘလောက်နားလဲသွားသလဲမလုံးချဗုဒ္ဓရောဘလောက်နားလဲသွားသလဲဆိုတာနှစ်ဖန်ကြတော့ဆက်ပြီးတော့နားထောင်ကြည့်နော်မလုံးချဗုဒ္ဓကသူနားလဲတာကိုပြန်လျှောက်ပြလိုက်နှစ်ဖန်ကြမြတ်စွာဘုရားကဒါမြတ်စွာဘုရားဟောတဲ့တရားအဆုံးသတ်လိုက်တာပဲနော်အဲ့ဒါကိုချုပ်ကင်ထားနိုင်မင်းဘယ်တော့မှလောဘဒေါသနဲ့မတွဲမိတော့ဘူးမတွဲမိရင်မင်းဘယ်နေရာမှဖြစ်မှာမဟုတ်တော့
ော့ဘူးဘယ်နေရာမှာမဖြစ်ရင်ဒီမှာလည်းတွေ့မှာမဟုတ်ဘူးဟိုမှာလည်းတွေ့မှာမဟုတ်ဘူးနှစ်ဘဝရဲ့စัจ java လည်းတွေ့မှာမဟုတ်ဘူးဒါဒုက္ခအဆုံးသတ်ပဲနိဗ္ဗာန်ကိုရှင်းညွှန်ပြီးတော့ဟောလိုက်တာเนาะအဲ့ဒါကိုဝိပဿနာကျင့်တော့ဘလို့ကျင့်နေဆိုတာဒီရှင်မလူကျဗုဒ္ဓကသူဒီလိုနားလဲပါတယ်ဆိုတာလေးပြန်လျှောက်တယ်အဲ့ဒီကြာရင်တော့ကျင့်စရာပို့ပြီးတော့ထင်ရှားလာမှာဒါကြောင့်တရားချက်ခင်သူတို့ပြိဿပေါင်းတော့မလူကျဗုဒ္ဓဝိပဿနာတရားဟာလွန်ကျင့်တာဖြစ်တယ်เนาะကိုယ်တွေ့တာမှုမရှိတဲ့နေရာမှာဝိပဿနာရှုတာမဟုတ်ဘူးတွေ့တာတဲ့နေရာမှာတွေ့တာမှုပြောက်ဆွဲလန်းရရာမှာဝိပဿနာရှုရတာဖြစ်တယ်ပေါ့နော်နော်ဆွဲလန်းတဲ့နေရာမှာဝိပဿနာရှုတာဘာကြောင့်ဝိပဿနာရှုတာအဆွဲဖြုတ်ဖို့ဝိပဿနာရှုတာဆိုလို့အဲ့ဒါကြောင့်မို့မြတ်စွာဘုရားရဲ့အကျဉ်းဆုံးအရှင်းဆုံးဖြစ်တဲ့မတုကျဗုဒ္ဓဝိပဿနာတေတေတေတာမတ္တငို့နာယူမတာပြီဖြစ်ဖို့ခက်ပေမဲ့လို့မဖြစ်ဖြစ်အောင်တို့တွေကြိုးစားအထောက်ကြမှာဖြစ်တယ်လို့တဏိဋ္ဌံကြားပြီးတော့ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းဣဇေချာယရှင်ဘုရားဘုရားရိတော်တို့သည်ဘုရားရိတော်တို့သည်ဓမ္မတိညာဓမ္မတိညာဆရာရှိမသာတဲ့ဆရာရှိမသာတဲ့နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မပြုနိုင်ပါသောကြောင့်မြတ်မပြုနိုင်ပါသောကြောင့်ဓမ္မတိညာဓမ္မတိညာဘုရားရှိစေယံဘုရားရှိစေယံရှိတန်ကြလေရဲ့ရှိတန်ကြလေရဲ့ဓမ္မသဘင်ရှင်ကျင်ပါရှင်ကျင်ပါကုလူကြွေကုလူကြွေအမတာဒါနာအမတာဒါနာဓမ္မဒါနာဓမ္မဒါနာတရားလူတော်ကိုတရားလူတော်ကိုပြေလူကြပါကုန်၏ပြေလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတာတာမမတာတာအယုန်ထားနေရဲ့နာကြာကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတ္တပဝတ္ထုတတ္တပဝတ္ထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအထုပ်ပြုလို့ကြာရသောအထုပ်ပြုလို့ကြာရသောဤကမှုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤကောင်းမှုဤဘောဝကကိုဘောဝကကိုအမိဖာအမိဖာအဖို့ဖွာဘောဝကဆွေမျိုးညတ်တီတို့ဟာဆွေမျိုးညတ်တီတို့ဟာကုသအမြကုသအမြဝိငါပါကုန်ဤဝိငါပါကုန်ဤသာသနာတော်ဆောင်နဲ့သာသနာတော်ဆောင်နဲ့လောကဆောင်နဲ့တို့ဟာလောကဆောင်နဲ့တို့ဝိငါပါကုန်၏ဝိငါပါကုန်၏32ပုံ32ပုံဇဏီကုန်သောဇဏီကုန်သောသုံးစုံများစွာသတ္တဝါတို့သည်ကုသိုလ်အမြတ်ကိုစီရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း